င်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။နှုတ်ကပတ်တော်ဆင်ခြင်နှထောင်ရင်ခွန်အာယူဖို့ရန်အတွက်ခွန်အာယူစရာတမချန်းစာမှာခန္ဓာလေးကိုအပတ်စဉ်ထုံးလွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။နှုတ်ကပတ်တော်အတွက်စိတ်နှလုံးသားများကိုပြင်ဆင်ဖို့ခန္ဓာလောက်ဆုတောင်းဆက်ကပ်ကြပါစို့။တန်ရှင်မြင့်မြတ်ဆုံးလင်းတော်မူ၍သာသမီအရောက်စီတိုင်းအားချစ်တော်မူသောဖခင်ကိုယ်တော်ပေးသည့်နေရက်သက်အတွက်ကျေးဇူးတော်ကိုချီးမွမ်းပါ၏။နှုတ်ကပတ်တော်ကိုကြားနာခံယူဖို့ရန်သာသမီအရောက်စီတိုင်း၏နှလုံးသားများကိုပြင်ဆင်ပေးတော်မူပါ။နှုတ်ကပတ်တော်ကိုနားလည်ရှင်းလင်းစေတော်မူပါ။အသက်တာထဲမှာလိုက်လျှောက်နိုင်သောသူများအသီးသီးဖြစ်စေပါမည်အကြောင်းသခင်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍ဆုတောင်းပါ၏။အာမင်တုတ်တန်ချံအခန်းကြီး27အခန်းငယ်1မှ37ရှင်ဘုရင်ဤစိတ်နှလုံးသည်ရေချောင်းကဲ့သို့ဖြစ်၍ထာဝရဘုရား၏လက်တော်၌ရှိသဖြင့်အလိုတော်ရှိသည့်အတိုင်းလှည့်စေတော်မူ၏လူတို့သည်မိမိတို့အကျင့်သမျှသောအကျင့်တို့ကိုနှစ်သက်တတ်၏ထာဝရဘုရားမူကားစိတ်နှလုံးတို့ကိုချိန်တော်မူ၏ရစ်ပူဇော်ခြင်းကိုနှစ်သက်သည်ထက်ဖြောင့်မတ်စွာပြုခြင်းတရားသဖြင့်စီရင်ခြင်းကိုထာဝရဘုရားသည်တာ၍နှစ်သက်တော်မူ၏ထောင်လွားသောမျက်နှာမာနကြီးသောနှလုံးမတရားသောသူတို့၏အလင်းတော်လည်းအပြစ်ပါ၏လုံလဝရိယပြုသောသူ၏အကြံစီသည်ကြွယ်ဝခြင်းနှင့်၎င်းတမာတရိမရှိသောသူ၏အကြံစီသည်ဆင်းရဲခြင်းနှင့်၎င်းဆိုင်ပေ၏မူတာစကားအဖြစ်ဗန္နာကိုစီးပူခြင်းအမှုသည်တင်မင်းကြော့ကွင်းတို့တွင်ပျောက်လွင်သောအနတ္တဖြစ်၏မတရားသောသူတို့သည်တရားသဖြင့်မစီရင်လိုသောကြောင့်မိမိညှင်းဆဲခြင်းအဖြစ်သည်မိမိကိုဖျက်ဆီးလိမ့်မည်လမ်းလွဲသွားသောသူသည်ကြွားဝေးရာသို့ရောက်တတ်၏စင်ကြယ်သောသူပြုသောအမှုမူကားမှန်ပေ၏ရန်တွဲတတ်သောမိမနှင့်အတူလူများသောအိမ်၌နေသည်ထက်အိမ်မိုးပေါ်ထောင်ထဲမှနေသောတာ၍ကောင်း၏မတရားသောသူသည်မနာလိုသောစိတ်ရှိ၏အိမ်နီးချင်း၌ကျေးဇူးပြုခြင်းသောအလိုမရှိမထီမဲ့မြင်ပြုသောသူသည်အပြစ်ဒဏ်ကိုခံရသောအခါညံတိမ်သောသူသည်တတိယတတ်၏တတိယသောသူသည်လည်းတွင်တင်ခြင်းကိုခံသောအခါပညာတိုးပွားတတ်၏တရားသောသူသည်မတရားသောသူ၏အိမ်ကိုပညာစိတ်နှင့်ဆင်ခြင်တတ်၏မတရားသောသူတို့မူကားမိမိတို့ပြုသောဒုစရိုက်အားဖြင့်ပျက်စီးခြင်းသို့ရောက်တတ်ကြ၏ဆင်းရဲသောသူ၏အဟိတ္တံကိုမကြားလို၍နားကိုပိတ်သောသူသည်ကိုယ်တိုင်အဟိတ်၍အဘယ်သူမျှမကြားရတိတ်ဆိတ်စွာပေးသောလက်ဆောင်သည်သူ့စိတ်ကို၎င်းရင်ခွေ၌ချထားသောလက်ဆောင်ပနာသည်ပြင်းစွာသောအမျက်ကို၎င်းဖြေတတ်၏ဖြောင့်မတ်သောသူသည်တရားသဖြင့်စီရင်၍ဝမ်းမြောက်တတ်၏အတ္တမအမှုကိုပြုသောသူမူကားပျက်စီးခြင်းသို့ရောက်လိမ့်မည်ဉာဏ်ပညာလမ်းမှလွဲသွားသောသူသည်တင်ချိုင်းသာအစုအဝေး၌နေရာကျလိမ့်မည်ကာမဂုဏ်၌မွေ့လျောသောသူသည်ဆင်းရဲခြင်းသို့ရောက်လိမ့်မည်စပြည့်ရည်နှင့်စီကိုကြိုက်သောသူသည်လည်းငွေကိုမရတတ်ရာမတရားသောသူသည်တရားသောသူအဖို့လွန်ကျူးသောသူသည်ဖြောင့်မတ်သောသူအဖို့ရွေးရန်ဖြစ်၏စိတ်တို၍ရန်တွေးတတ်သောမိမနှင့်နေသည်ထက်တောလွင်ပြင်၌နေသောတာ၍ကောင်း၏ပညာရှိသောသူ၏အိမ်၌နှစ်သက်ဖွယ်သောဗန္နာနှင့်စီရှိတတ်၏မိုက်သောသူမူကားကုံစီတတ်၏ဖြောင့်မတ်ခြင်းတရားနှင့်ဂယုဏတရားကိုရှာသောသူသည်အသက်ရှင်ခြင်းဖြောင့်မတ်ခြင်းဂုံတရေထင်ရှားခြင်းကိုတွေ့တတ်၏ပညာရှိသောသူသည်ခိုင်ခန့်သောမြို့ရိုးကိုတက်၍မြို့သားကိုးစားစရာခွန်အားကိုရှုံချတတ်၏မိမိနှုတ်နှင့်ရှာကိုစောင့်သောသူသည်မိမိစိတ်ဝိညာဉ်ကိုဒုက္ခနှင့်လွတ်စေခြင်းကစောင့်ရာရောက်၏ပြင်းစွာသောဒေါသအမျက်၌ကျင်လည်သောသူကိုထောင်လွှားစော်ကားသောသူမထီမဲ့မြင်ပြုသောသူဟု၍တမုတ်အပ်၏ပြည့်ဤသောသူသည်အလုံးမလုံးချင်သောကြောင့်မိမိတတ်မှတ်သောအာဖြင့်တည်တတ်၏တစ်နေ့လုံးတတ်မှတ်အာကြည့်တတ်၏ဖြောင့်မတ်သောသူမူကားမနှမျောဘဲစွန့်ကြဲတတ်၏
မတရားသောသူပူဇော်သောရစ်သည်ဆက်ဆုပ်ယွန်ရှာပွဲဖြစ်၏ထို့များမကားမတရားသောစိတ်နှင့်ပူဇော်လျင်တာ၍ဖြစ်၏မမှန်သောသက်သေသည်ပြတ်တတ်၏ကိုယ်တိုင်ကြားသောသူမူကားတည်ကြည်စွာပြောတတ်၏မတရားသောသူသည်မိမိမျက်နှာကိုခိုင်မာစေတတ်၏ဖြောင့်မတ်သောသူမူကားမိမိသွားရာလမ်းကိုပြင်ဆင်တတ်၏ထာဝရဘုရားတစ်ဖက်၌ဉာဏ်မတည်ပညာမတည်အကြံတစ်စုံတစ်ခုမျှမတည်နိုင်စစ်တရားကာလအဖို့မြင်းများကိုပြင်ဆင်တော်လဲထာဝရဘုရား၏ကျေးဇူးတော်ကြောင့်ချမ်းသာရပါ၏နောက်ကဘတော်ကိုဂျာနာခံယူပြီးဝิญဉ်ခွားများရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဝရဖုံမှထုတ်ဝေသောခွားပြီးဆောင်ငယ်လေးများကိုအခမဲ့မှာယူဖတ်ရှုနိုင်ပါတယ်။မှာယူလိုပါက39 85 296 1111တို့ဆက်သွယ်မှာယူနိုင်ပါတယ်။ရစီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။